အားလုံးမင်္ဂလာပါ Green Hacker Session Online Training Course ကနေပြီးတော့ကြိုဆိုပါရစေ C# ကို program ရေးသားဖို့အတွက်ဆိုရင်ကျွန်တော်တို့ project အသစ်တစ်ခုကို step page ကနေပြီးတော့ new project ဆိုပြီးခေါ်လို့ရပါတယ် step page ကနေမခေါ်ချင်ဘူးဆိုရင် file new project ဆိုပြီးတော့ဒါမှမဟုတ်ရင် control shift and ဆိုပြီးတော့ခလုတ်နှိပ်ပြီးခေါ်လို့ရပါတယ်ကျွန်တော်တို့ C# ကိုရွေးပါမယ် programming ဘာသာစကားမှာ window form application ကိုကျွန်တော်တန်းသင်ပေးပါမယ် console application ကိုမသင်တော့ပါဘူးလိုအပ်တဲ့အချိန်ကျမှပြန်ပြီးတော့ဆွေးနွေးပေးပါမယ်ကျွန်တော်တို့ project ကိုသိမ်းမဲ့နေရာကို browse လုပ်ပြီးတော့ရွေးပေးပါမယ်အဲ့တော့ကျွန်တော်ကွန်ပျူတာထဲမှာတော့ online video training တွေမှာကျွန်တော် C# ထဲမှာကျွန်တော်တို့ project ထဲမှာသွားပြီးတော့သိမ်းပါမယ်အဲ့တော့ကျွန်တော်တို့ i4 ကိုရွေးချယ်လိုက်ပါမယ်နောက်ကျွန်တော် project ကိုရေးတဲ့ချိန်မှာ save လုပ်တဲ့ချိန်မှာ date နဲ့အတိအကျမှတ်တမ်းတင်ပါမယ်2016 6လပိုင်း9ရက်နေ့ဖြစ်တဲ့အတွက်ကြောင့်အခုလိုရေးပြီးတော့ပထမဆုံး project မလို့01ဖြစ်ပါမယ်ပြီးလို့ရှိရင် programming ဘာသာစကား CS အကြောင်းအရာ HelloWorld ဖြစ်ပါတယ် HelloWorld ဖြစ်ပါတယ်တော့ကျွန်တော်တို့ save လုပ်ပါမယ်အခုချိန်မှာ project ကိုဖန်တီးနေပါပြီအဲ့တော့ကျွန်တော်တို့ဒီမှာဒီလိုပါရှိပါတယ်ကျွန်တော်ဒီမှာ2 box ရှိပါတယ်ဒီမှာဆို solution explorer ရှိပါတယ်ဒီမှာဆိုရင် property window တွေရှိပါတယ်အဲ့တော့တကယ်လို့ဒီ window တွေမှားပိတ်ပြီလို့ရှိရင်ကျွန်တော်တို့က view တွေကနေပြီးတော့တွားပြီးခေါ်လို့ရပါတယ်ဒါမှမဟုတ်ရင် control order L ဆိုရင် solution explorer ပွင့်ပါတယ်ကျွန်တော်တို့တခြား window တွေကိုလည်း view တွေကနေပြီးတော့ဖွင့်လို့ရပါတယ်အဲ့တော့ဒီမှာတခြား window တွေအကုန်လုံးဒီကနေဖွင့်လို့ရပါတယ် project စခြင်းမှာကျွန်တော်တို့ font တစ်ခုပါလာပါတယ် font 1လို့ခေါ်ပါတယ်အဲ့တော့ font 1တော့ CS ဆိုတဲ့ file တစ်ခုလည်းပါလာပါတယ်နောက်တစ်ခါကျွန်တော်တို့ဒီ C# ရဲ့ program ထိန်းချုပ်ထားတဲ့ program.cs ဆိုတဲ့ file တစ် file လည်းပါလာပါတယ်အဲ့ဒီ file ထဲမှာဘယ် font ကိုစခြင်း run မယ်ဆိုတဲ့ဥစ္စာကို define လုပ်ပြီးပါတယ်အခုလောဆယ်ကျွန်တော်တို့ကဘာလုပ်ဖို့လုပ်လဲဆိုတော့ဒီ font ကို font1.cs ဆိုပြီးတော့သူပေးထားတဲ့နာမည်ကိုကိုယ်အဆင်ပြေတဲ့နာမည်တစ်ခုပြောင်းပေးဖို့ဖြစ်ပါတယ် rename လုပ်ပါမယ် rename လုပ်တဲ့အချိန်မှာကျွန်တော်တို့ font တွေကိုအတူကောက် FIM ဆိုပြီးတော့နာမည်ပေးပါမယ် FIM ကျွန်တော်တို့ဒီမှာ hello.cs ဆိုပြီးပေးပါမယ်အနောက်က cs မထည့်လို့မရပါဘူး .cs ဆိုတာပါပါမယ်နောက်တစ်ခါကျွန်တော်တို့ဒီမှာ property window ဖြစ်ပါတယ် property window ကဒါကျွန်တော်တို့အရေးကြီးပါတယ် object ကိုကျွန်တော်တို့ကရွေးလိုက်ပြီဆိုလို့ရှိရင်အဲရွေးထားတဲ့ object ရဲ့ property တွေကို property window ကနေဝင်ပြင်လို့ရပါတယ်အဲ့တော့ကျွန်တော်မဖြစ်မနေပြင်ရမယ့် property တွေကတော့သူ့ကို program ထဲမှာခေါ်သုံးမယ် program ရဲ့ဒီ object ရဲ့ name ဖြစ်ပါတယ်ကျန်တာတွေကတော့ option တွေဖြစ်ပါတယ်ကိုယ့်ဘာသာကိုပြင်ကျင်တဲ့ဟာကိုပြင်လို့ရပါတယ်အဲ့တော့ဒီ form မှာပေါ်မဲ့စာသားကိုကျွန်တော်ပြင်ကျင်နေဆိုရင်သူ့ရဲ့ text property မှာသွားပြင်လို့ရပါတယ် hello world လို့ကျွန်တော်ပြင်လိုက်ပါပြီးရင်ကျွန်တော်တို့က save လုပ်ဖို့အတွက်ဆိုရင် save all button လေးဒါမှမဟုတ်လို့ရှိရင်ကျွန်တော်က control shift s ဆိုတဲ့ဟာလေးကိုခလုတ်နှိပ်ပြီးတော့ save လုပ်လို့ရပါတယ် run မယ်ဆိုရင် stack ကနေပြီးတော့ run လို့ရပါတယ်တော့ကျွန်တော်တို့ဒီမှာ hello world ဆိုတဲ့ font လေးကိုကျွန်တော်မြင်ရမှာဖြစ်ပါတယ်ဘာမှတော့သိပ်ပြီးတော့မလုပ်နိုင်သေးပါဘူး minimize ရမယ်ကျွန်တော်တို့ maximize လုပ်လို့ရမယ်ပြီး program ကို exit လုပ်လို့ရဒါပဲရပါဦးမယ်တော့ကျွန်တော်ဘာမှမရေးထားတဲ့အတွက်ကြောင့်ဒီ font ရဲ့ site ကိုကျွန်တော်တို့ကဒီ handle လေးတွေကင်ပြီးတော့ကျွန်တော်တို့ကအရွယ်အစားအမျိုးမျိုးစိတ်ကြိုက်ပြောင်းလဲလို့ရပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးဒီ font ပေါ်မှာစာလေးဘယ်လိုရေးလဲအဲ့တော့ label ကိုသုံးပြီးတော့ကျွန်တော်တို့စာရေးလို့ရပါတယ်အဲ့တော့ label မှာကျွန်တော်တို့
object တစ်ခုကို form ကိုဆွဲတင်လိုက်ပြီဆိုတော့အဲ့ object ကိုအရင်ဆုံးနာမည်အရင်ပြင်ပေးရပါမယ်အဲ့တော့ကျွန်တော် label ကိုအတူကောက် LPL လို့ကျွန်တော်တို့သုံးပါမယ် hello ပေါ့ကျွန်တော်နာမည်ပေးလိုက်ပါမယ်အဲ့နာမည်ကကျွန်တော်တို့ program ရေးတဲ့အခါမှာပြန်သုံးဖို့လိုအပ်ပါတယ်သူ့ထဲမှာပုံမဲ့စာသားကျွန်တော် hello world လို့ပဲရေးလိုက်ပါမယ်ဒါလေးကိုကျွန်တော်နေရာချက်သူရွှေ့ပြီးထားလို့ရပါတယ်ကျွန်တော်ထားတဲ့နေရာမှာ run တဲ့အချိန်မှာကျွန်တော်မြင်ဒီ design လုပ်ထားတဲ့အတိုင်းပဲပြန်ပြီးတော့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒါကကျွန်တော်တို့ hello world program လေးပါနောက်တစ်ခုကဒီကျွန်တော်တို့ form ပေါ်မှာစာရေးခြင်းနဲ့ဆိုလို့ရှိရင်ဒါ user စီက input တောင်းဖို့အတွက်ကိုအသုံးဝင်တဲ့ text box ရှိပါတယ်သူ့ကိုကြတော့ကျွန်တော်နာမည်ပေးတဲ့အချိန်မှာအတူကောက်ကျွန်တော်တို့ txt ဆိုပြီးတော့အရှိရခံပြီးပေးပါမယ်เนาะသူ့မှာစာရေးခြင်းနဲ့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့သူ text property မှာကျွန်တော်ပါရေးလို့ရပါတယ် run ကြည့်လိုက်မယ်ဆိုရင်အခုလိုမြင်ရမှာဖြစ်ပါတယ် label တော့ကျွန်တော်တို့ပြန်ပြင်ပြီးရေးလို့မရဘူးဒီမှာတော့ကျွန်တော်တို့ကကိုကြိုက်တဲ့စာသားတွေပြင်ရေးလို့ရတာကိုတွေ့ရမှာဖြစ်ပါတယ်တော့များသောအားဖြင့်တော့ label ကိုကျွန်တော်တို့ကဒီအကြောင်းအရာတွေကိုရှင်းပြဖို့အတွက်သုံးပြီးတော့ဒီဘက်က text box ကိုကျွန်တော်တို့ input user စီ input တောင်းဖို့အတွက်သုံးပါတယ် button လေးတွေကတော့ကျွန်တော်တို့အမိန့်ပေးဖို့အတွက်ကျွန်တော်တို့သုံးပါတယ် button တွေကိုတော့ကျွန်တော်နာမည်ပေးတဲ့အချိန်မှာအတူကောက် btn ဆိုပြီးတော့ပေးပါတယ်ပြီးတော့ hello world ဒီနေ့တော့ကျွန်တော် hello world တွေနေပဲအကုန်ပြပါမယ်သူ့မှာပုံမဲ့စာသားကိုကျွန်တော်က say hello လို့ရေးပါမယ်တော့ကျွန်တော်လိုချင်တာကဒီ say hello ဆိုတဲ့ button ကိုခလုတ်နှိပ်လိုက်လို့ရှိရင် hello world ဆိုတဲ့စာသားပေါ်ပြီးတော့ပြချင်ပါတယ်အဲ့တော့ say hello ဆိုတာကို button ကိုကျွန်တော်က click ခောက်တဲ့အချိန်မှာကျွန်တော် program ရေးချင်တာဖြစ်တဲ့ကြောင့်အဲ့ဒီ object ကို select လုပ်ပြီးတော့ဒီဘက်မှာ event လေးတွေရှိပါတယ်ဒီ object ကိုကျွန်တော်ဘာဖြစ်ချင်လဲဆိုတော့ click ခောက်တဲ့ event ဖြစ်ချင်တယ်ဆိုတော့ click ကို double click ခောက်လိုက်ပါမယ်ဒါဆိုလို့ရှိရင်အဲ့ button hello world ကို click ခောက်တဲ့အချိန်မှာဖြစ်မဲ့ဟာကိုရေးမဲ့နေရာကိုတက်ရောက်သွားပါလိမ့်မယ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ဒီ button ကို double click ခောက်လိုက်ရင်လည်းအဲ့နေရာကိုတန်းပြီးတော့ရောက်သွားမှာဖြစ်ပါတယ်ပို့ပြီးစနစ်ကြတာတော့ object ကိုရွေးမယ်ဒီသင်္ကေတကနေပြီး event တွေကိုတွားရှာပြီးတော့ကိုလိုချင်တဲ့ event ကို double click ခောက်လိုက်မှာဖြစ်ပါတယ်တော့ကျွန်တော်တို့စာပေါ်ခြင်းရေးရမှာတော့ message messagebox.show ဆိုတဲ့ဟာဖြစ်ပါတယ်အဲ့ဒီမှာ open inverted comma close inverted comma တွေမှာကိုပေါ်စီခြင်းနဲ့စာသားကိုရေးလို့ရပါတယ်နော်ကျွန်တော်တို့ program ရဲ့အစုံမှာစာကြောင်းရဲ့အစုံမှာ semicolon ထည့်ပေးဖို့လိုပါတယ်ကျွန်တော်အခုနေ button ကိုခလုတ်နှိပ်လိုက်မယ်ဆိုရင် hello world ဆိုတဲ့စာသားလေးကိုမြင်ရမှာဖြစ်ပါတယ်တော့ကျွန်တော်တို့ဒီ object ရဲ့အရွယ်အစား alignment စတဲ့ဥစ္စာတွေကိုကျွန်တော်တို့ format ဆိုတဲ့ menu ကနေပြီးတော့ alignment ချိန်တာအရွယ်အစားတွေကိုတူအောင်ဖန်တီးတာ spacing တွေညှိဖို့အတွက်ကျွန်တော်တို့ဖန်တီးလို့ရပါတယ် font ရဲ့အလယ်မှာထားမယ်ကျွန်တော်တို့ order နဲ့ထားမယ်စသဖြင့် hello world တော့ဒီလောက်ပါပဲ